ခုအဖအဲ့ဘလောက်ကြာပြီလဲနှစ်20ကျော်ပြီနှစ်20တော့အဖတုံမဲ့အစ်မကြမ်းတော့တယ်အေးဘာကြီးလဲဘာပြည့်တာလဲဟမ်ဘာပြည့်ရမှာတော့ဗျာစတိတောင်းနေဘုပက်လေးဗျာအမှုိပါမှုတ်လေးဗျာဘာမှုတ်နေကျွန်တော်မျက်ခွက်ကြီးကိုအမှုိရိုက်ပြီးတေရောအောင်မယ်ကျွန်တော်ကအမမတည်ပဲနဲ့ဟာမင်းရလေကွာငါဆက်လေးတောက်လာနှစ်20ကျော်နေပြီနော်အဲ့တော့မင်းအဲ့တော့ငါ့ကိုကွာတီးချက်မလုပ်ဆက်မနဲ့အဲ့နှစ်20ကျော်ပဲအဖကိုကျွန်တော်ကပြောနေရတာလीနည်းဗျာစတိဗျာရှော့တောက်လीဗျာအဖအရင်လိုအနေစားမရဘူးကျွန်တော်အရင်လိုအနေစားရောက်တော့မှအမှုိရိုက်နေဟဲ့ရှော့တောက်လို့မရဘူးနော်ငါနဲ့သူနေရတန်ရော့နေဖြစ်တာကြာပြီငါအလွယ်တကူသူ့ကိုဘလို့ဖြတ်လဲလို့ရမယ်မင်းမစင်သားလေအဲ့နှစ်20ကျောက်ပဲအဖအကိုကျွန်တော်ပြောနေတာနည်းပါစနစ်ကြီးပါရှော့တောက်လေးပါတပည့်ပြင်းလိုက်အဖအကဒါခေါင်းနိုင်ဖြစ်နေစနစ်ကအဲ့ခေါင်းနိုင်တယ်တပည့်တုတ်နိုင်ခေါင်းနိုင်ဖြစ်တော့မယ်ဟဲ့မပြောတော့မစိုးအောင်တော့မင်းအာစိုက်နေနေမုန်းထုတ်နေတာပဲဗျာမင်းမပြောတော့ကွာငါမပြောရတယ်ဒီမှာအဖအောက်နေပြီသားပြန်ပြီးတကောင်ဟာအဖအကလာပြန်ပြီလေပါဘာလဲတည်ုံဗျာစိတ်တောက်တော့မရှိဘူးငန်းစွန်နေတာပဲငါလက်ခုအဲ့ဒါပဲရှင်းပြငါစက်လက်ကိုကွာတောက်လာနှစ်ပေါင်းများစွာကြည့်ငါဘယ်လိုလုပ်ကဲဖျက်ရမလဲကွာမင်းတို့ကလည်းအာဘာနော်မလုံးနဲ့နော်ဘာအမတောက်တဲ့လူကဘာမဖြစ်ဘူးတော့ဆူတဲ့လူတွေကစက်ကစမုတ်ကားဗျာဟာရှောတာတော့မဟုတ်တော့ဘာတေကုန်မယ်အခုအမလူတတ်တော်ဖြစ်နေပြီနော်ဘာလုံးမပြောလို့ဆိုလို့မရတာမင်းပါအေးငါပြောပြီးပြီကွာငါစက်လက်ကိုတောက်လာတာเนี่ยป้อม20จ่อเนาะงาอูดงดิแดะบลุเป็ดมั้ยฮะเผ็ดกันมาเว้ยอะบ่าเยสลิสลิก็เผ็ดกันมาเว้ยอะบ่าสลิตอกได้ดูอ่ะกูอะบ่าแล้วบ่ลောက်จ๋าดิเนี่ย20จ่อพี่20จ่ออะบ่าอะบ่าตู่แม้สิมันจันเนาะเด้เอ้ยบ่าอีเลยแม่อ๋ออะแตอะแตตู่ว่าเลยแม่สลิตอกตู่ตะเลยเนาะอะบ่าอะบ่าไม่ลุบป่ะเนี่ยเผ็ดไล่ซะมาอะบ่าแกเปียวငါဘလို့ပြတ်မလဲငါသူ့ကိုအစားထုတ်ဖို့ဘလို့လုပ်မလဲကွာအဘစိတ်ထက်တယ်ဆိုတာအဘမတောက်ချင်စိတ်ပဲအဘစိတ်လေးပါဗျာအဘစိတ်ကအဘမနိုင်ဘူးလားဗျာစိတ်တောက်ချင်မတောက်ဘူးကွာဘာဖြစ်လို့လဲအဘဖြတ်ပလိုက်လေအဘရဲ့အဘစိတ်ပဲအဘလုပ်ပါအဘတိုးလို့မဖြစ်ဘူးနော်တိုးပြဿနာရှိတယ်နော်အေးဟုတ်ပြီကွာအဲ့ဒါငါစိတ်ကိုငါနိုင်အောင်လုပ်မယ်ဟုတ်ပြီလားအားတိုက်ပြီတိုက်ပြီအဲ့ဒါဆိုအဘစိတ်ပြတ်ပါလားအေးပြတ်မယ်ပြေးကြရနော်ပြေးကြတယ်ကျွန်တော်တို့ဂရိပေးလားอ๋อปี้ดกว่าเมียเลยอ้าวดินี่งาลาตันว่าบาดินี่ซะสลิปเป็ดไปเนาะเป็ดไปใช่ล่ะหลุดลงซ้ํามาบ้าเลยโอเคเฮ้ยๆๆดีบ้าล่ะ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 งาลางาลางาลาอยู่ซิဘာဘာလို့လဲဘာလို့လဲဘာရေမင်းတို့ကလေငါ့ကိုပြစ်ချပြီးတော့မင်းတို့ကစောက်ကိမ်းမဲ့တော့မဟုတ်ဘူးလေပြီးတော့မယ်လေဒီမှာအင်းငါစစ်လေးတောက်ချင်နေပြီဟာအဘရေအဲ့လိုမလုပ်စမ်းမနဲ့အဘရေအခုအဘဘာဖြစ်လို့လဲဟာမင်းတို့စဉ်းစားကြည့်လေငါနဲ့ပေါင်းများတော့ငါတာအောင်ပြစ်လိုက်စစ်လေးကိုငါဒီနေ့ကဲပြန်တွေ့တော့ငါတောက်ချင်တာဘောကွာဦးမှာစစ်စစ်ဟာဘာလို့လဲဘာလို့လဲဘာလို့လဲစစ်လေးပြန်တော့ရရှိပြီလေဘာလို့လဲဟာမင်းကတော့ရမကားလို့ဘယ်နဲ့ရပဲရှိရှိကွာမင်းမတင်နိုင်တော့မနေနိုင်ဘူးအဲ့ဘာတည်းလဲချွဲပြစ်ပြီးတော့အကုန်လုံးခါပြီးကျင့်နေတာပဲဂရိစီလို့လားဟာအမပြောလေဂရိစီဒီမှာအမဖေးရှိရဲအဲ့ကြားလိုက်ပြီဒီမတိုက်ဘူးဟာဒါတော့ဒီရောက်ဟာလာဖေးရလာတောက်ကြည့်တမ်းမှာအဖအရင်ဆုံးမစိုးဘူးကနော်ချိုးချိုးလေးတော့ဟုတ်လားဘာတခုမေးမယ်ဒီဥစ္စာကျမ်းမာရေးပဲတိကျတယ်ဟုတ်တယ်အဖယောဂဖြစ်တဲ့ဆိုပဲဒါပေမဲ့အဖဆလိပ်ဖြတ်ထားတဲ့အတွက်ကလက္ခဏာတုံးလို့ရတယ်လေအဲ့ဆိုအဖဆလိပ်မတောက်တင်တော့လေဒါလေးကတူတူလေးနဲ့ဘယ်လိုလုပ်ဆလိပ်မတောက်တင်တော့မလား
เอ้ยๆๆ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 
ไปได้มีโนไตดาโชว์เลยติล่ะอ๋อสะเล็กกะค้าเลยไอ้တော့โชว์ค้าโชว์ค้าอ้าบาตาเตียเลยนี่บีเอาหิอ๋อบ่าเอ้อะตะรู้เปียวบ่บ่รู้สะเล็กกะตอกเลยอ่ะเลยเนี่ยบ่าเอ้ยอ๋อบ่าอ้าเอ้าจองตีกว่าบีบ่สะเล็กขึ้นน่ะมะล่ะเอ้ยโหดดิฮะพี่เกซ้าเลยอ๋อไอ้โหดดิเมียวๆมาเลยบ่าเลยโหดดิเนาะบ่าพี่เกซ้าขึ้นดิเนาะบ่าสะเล็กกะอ๋อพี่เกซ้าหิอีขึ้นน่ะจังวะขึ้นน่ะไอ้တော့ Ah!